อ่าจนเราสกาบองดูสิดาบ่จี้ตู้โหโจติเนาะอยวยตู้เลซาเงตู้ตะนาสวยนี่เลยอ่ะตะนาบ่ก้าวมาเด้โหตะคาเลยจ้ะเราเปาะอนอนิมัสกะตะนาบ่ก้าวมาเด้โหมาสู่มาเลดิสิเดไลน์ตายามาเลตู้ณีถ่ายเก้เด้โหตู้เปาะไล่เด้สกากะจนเราแลไม่ตื้อบูตู้ไม่เปาะดาเว้เปลี่ยนจ้าดาบ่เนาะไลน์ตายมาตู้ณีโลไม่เปียบปัญญาตู้เลเปาะไล่ดาดิสิเด้ไอ้มาอองค่มายาไลน์ตายา ไฮอารมณ์ไม่มีกันล่ะปะพีซบอลเนี่ยจุซุไล่ไปนะครับเนาะเนาะยินซงสัจจิเมย์พี่ๆส่วนเจนเนี่ยหาดิตะคู่ไปตะคู่เราตั้วไปแล้วจี้ตองลงอ่ะตั้วเนี่ยพี่ๆส่วนหาบ่เนาะกีตาร์เล่นยาได้ตะย่อเล่นยาได้ตลอดมากเลยเนาะ โอเคดีแล้วป่ะเนาะอ่าพอพี่ตัวพี่เนาะกีตาร์ตีพี่แล้วสู่ราเลยตะเกเรายังไม่เลยป่ะเนาะตะชู่ดิจ้าตะชู่ดิရှိတယ်ป่ะเนาะกีตาร์ตีရင်တချင်းမဆိုတော့တော့ဘူးတချင်းဆိုရင်กีตาร์မတီးတော့ဘာမျိုးရှိတယ်ပေါ့เนาะ အင်တာဗျူးတဲမှာပါတယ်အောင်ခတ်ပိုင်ပေါ့နော်သူကဒီအနော်နီမတ်ရဲ့ရုပ်ကိုထည့်ပြီးတော့သူ့လောက်ထားတော့မဟုတ်တော့ဘူးထင်ပါတယ်ပေါ့နော်အနော်နီမတ်ရဲ့ရုပ်နဲ့သူ့ရဲ့အတန်သူ့ရဲ့သချင်းပေါ့နော်အဲ့လိုမျိုးရောထားတာပေါ့နော်ဒီတာပွေတယ်မိမိဟောက်ခတ်ပိုင်နဲ့အနော်နီမတ်နဲ့ကပြိုင်ဘက်တွေမဟုတ်ဘူးလောက်ပေါ့ကင်ဘက်တွေပါကျွန်တော်ညီလေးပါကျွန်တော်ဒီတာတန်16နှစ်ဆိုတ
ဆိုတော့အောင်ကမိုင်ရဲ့အတန်နဲ့အနော်နီမရဲ့ကျိုးဘွက်ရုပ်တွေနဲ့ကက်ကက်ပြီးတော့တင်လာတာတော်တော်များများတွေ့လာတယ်ကျွန်တော်ဖန်တွေရောကျွန်တော်အပေါင်းအသင်းတွေလည်းပြန်ပြန်ပြောကြလို့ပေါ့နော်လိုက်ကြည့်တော့အဲ TikTok တွေမှာသွားတွေ့တာဘယ်လိုဖြစ်လဲဆိုတော့နော်နီမရှိုးဘွက်ဆိုထားတဲ့ပုံနဲ့အောင်ကမိုင်ရဲ့တခြင်းနဲ့အတိတ်လုံပြီးပြန်တင်လာတာ။ဟောအဲ့ဒါကိုပြောတာနဲ့တူအဲ့မှာတချို့ပြိတ္တတွေကလည်းအာသားလေးအားပေးနေတယ်ပေါ့မိဘမေတ္တာပွဲတခြင်းတွေဆိုတဲ့အတွက်လည်းအားပေးပါတယ်။အောက်ကလည်းဝင်ရေးတယ်မဟုတ်ဘူးသူတခြင်းမဟုတ်အဲ့ဒါအောင်ခတ်မိုင်ရဲ့တခြင်းအောင်ခတ်မိုင်တခြင်းအောင်ခတ်မိုင်ဆိုတဲ့တခြင်းအဲ့လိုဝင်ရေးနေတာတွေတွေ့ရတယ်ပေါ့ဟုတ်ကဲ့။အဲ့ဒါလေးကြတော့ဘယ်လိုလေးပြတ်တက်လောက်တဲ့တူတွေတော့ကျွန်တော်ဘယ်လိုမှပြောတာမဟုတ်ဘူး။သူ့ဖန်ကိုဖန်အထင်လွဲမှဆိုလို့အဲ့ဒါလေးရှင်းပြပေးတာပါလို့နော်။အဲ့ဒီတော့ဒီတော့အားပေးတဲ့ဖန်တွေကလည်းအောင်ခတ်မိုင်အထင်လွဲမှဆိုတယ်အောင်ကမှန်အားပေးတဲ့ဖန်တွေကလည်းအနော်နီမတ်ကိုအထင်လွဲမှာဆိုလို့ကျွန်တော်ရှင်းပြပေးတဲ့သဘောပါ။အဲဒါကြောင့်ကျွန်တော်တို့အမှုပညာကြီးကိုတွေပါလို့ဒါသူလည်းကျွန်တော်နေထိုင်ရခုလိုင်းတားရမှာနေပြီးတော့ပဲနာမည်ကြီးွားလာပါဘောနော်။ပြီးတော့ရှင်းမှာလည်းလိုင်းတားရတားတယ်ဆိုအောင်ကမှန်ရလိုင်းတားရတချင်းဆိုလိုက်တော့အဲအနော်နီမတ်ကားတဲ့ဟိုကလည်းလိုင်းတားရမကောင်းကြောင်းပြောလို့ဆဲရတယ်ဗော။အဲဆဲတဲ့ရက်ကွက်ကလည်းသူကဘာပြောပြောဆဲတာနဲ့တူတယ်။အောင်ကမှန်ရလည်းလိုင်းတားရကျေးဇူးမကင်းဘူးလို့ပြောလို့ဆဲရတယ်ဗောနော်။မထူးဘူးတဲ့မင်းတို့နေ့ရောက်ပေါင်းပြီးတော့ဗောနော်။လူနေပေါင်းပြီးတော့တချင်းတစ်ပုတ်လှုပ်လိုက်ရေးတဲ့တော်တော်များများလိုက်မစဲရတော့ဘူးပေါ့အဲ့လိုပြောတာတွေလည်းပုံမှန်နေတွေ့တယ်ဒါဘာပဲဖြစ်ပါဦးအားပေးတဲ့မျိုးတွေလည်းကျေးဇူးအများကြီးတင်တယ်ဒီတာဒီစစ်ကဖန်တွေလည်းကျေးဇူးအများကြီးတင်တယ်အောက်ကမှအားပေးတဲ့မျိုးတွေရောပြီးတော့ချစ်ခင်ပါတယ်ဟောကျွန်တော်ကိုအဲ့ဆဲတဲ့သူတချို့လည်းအားပေးဖို့လွယ်လို့ရှိရင်လည်းအားပေးစေချင်ပါတယ်အောက်ကမှအများကြီးစူးစမ်းထားပါတယ်အရင်ကလည်းစူးစမ်းထားတော့ခုလည်းစူးစမ်းနေပါမြန်မာပြည်မှာတော့ logic တစ်ခုဖြစ်နေပြီနော်အဆဲခံရရင်အောင်မြင်တယ်ပေါ့နော်เซနေပြီဆိုရင်အဲ့ဒီလူကအောင်မြင်နေပြီပေါ့နော်အဲ့ဒီမျိုးမက်ယူရမယ့်အခြေအနေဖြစ်နေတာပေါ့နော်အဲ့ဒါအများကြီးစူးစမ်းထားတာရှိတဲ့အတွက်အောင်ခံပိုင်လို့တည်ရင်ကိုပဲမတည်သေးတဲ့အမျိုးတွေကအဲ့ဒီမှာဝင်ပြီးတော့
တချင်းတွေအားပေးလို့ရပါတယ်ဗောနော်အဲ့ဒါလည်းကျွန်တော်ပြောချင်ပါတယ်အဲကျွန်တော်တို့စကားပေါင်းတို့ရှိတာဗောကြီးသူကိုယိုတိနော်ရွယ်သူကိုလေးစားငယ်သူကိုတနာဆိုညီလေးကတနာဖို့ကောင်းပါတယ်ဟိုတခါလေကြာတော့ပြော Anonymous ကတနာဖို့ကောင်းပါတယ်တဲ့ဘာမှဆိုမလေးတွေရှိတယ်လိုင်းတရားမှာလည်းသူနေထိုင်ခဲ့တယ်ဟိုသူပြောလိုက်တဲ့စကားကကျွန်တော်လည်းမတွေ့ဘူးသူများပြောတာပဲပြန်ကြားတာဗောနော်လိုင်းတန်မှာသူနေလို့မပြည့်ပါညာဒီလိုလေးပြောလိုက်တာတည်းရှိတယ်အဲ့မှာအောင်ခတ်မရလိုင်းတရားကျေးဇူးမကင်းဘူးဆိုပြီးတော့ပြောတဲ့ဖိုင်တစ်ခုတွဲလိုက်တော့အဲတရားတရား opposite ဆန့်ကျင်ဘက်လို့ထင်နေကြတယ်မဟုတ်ပါဘူးကျွန်တော်တို့အောင်ခတ်ပိုင်နဲ့ anonymous နဲ့ပြိုင်ဘက်တွေမဟုတ်ဘူးလောက်ဖို့ကင်ဘက်တွေပါကျွန်တော်ညီလေးပါကျွန်တော်ဂီတာတက်နိုင်ငံလုံးဤဒီနေပါတည်နေတဲ့နေရာမရောက်သေးကြဘူးဆိုတော့သူ့ရုပ်နဲ့ကိုယ်အတန်နဲ့ကတ်ထားတာကိုတချို့ကလည်းသူ့တစ်ချင်းပဲထင်တာအောက်ကလည်းဝင်ပြောတာပေါ့အဲ့ဒါအောင်ခတ်မှန်ချင်းအောင်ခတ်မှန်တချင်းဆိုတော့ဒီနှစ်ယောက်ကဒီလိုင်းတရားကျေးသူမကင်းဘူးပြောတဲ့သူနဲ့လိုင်းတရားမှာနေလို့မရဘူးပြောတဲ့လူနှစ်ယောက်ကမတည့်ဘူး opposite ဖြစ်နေလို့အဲ့လိုမျိုးတွေဖြစ်နေတာလားဆိုတဲ့ပုံစံမျိုးဖြစ်မှာဆိုးတယ်ပေါ့ကျွန်တော်တို့ကပြိုင်ဘက်တွေမဟုတ်ပါဘူးဘူးလောက်ပေါ်ပြိုင်ဘက်တွေပါလို့အဲ့ဒါလေးပြောချင်တာချင်းတဲ့အများကြီးပဲကျွန်တော်ကဘာကျော်တေးတန်သွင်းနဲ့လည်းစာချုပ်ချုပ်ထားတာရှိတယ်မန္တလေးက producer ကိုသိန်းကျော်နဲ့လည်းစာအဲ့တော့ဥစားပါနော်ဒီရွှေနန်းတော်ရဲ့အသမီးလေးပါနော်ကြီးဆိုတာပါနော်သူရဲ့ anonymous ကြီးပါနော်ဆိုထားတာရွှေနန်းတော်မှာဆိုထားတာထင်ပါတယ်ဟောသူလည်းတန်တော်တော်ကောင်းတာပါไลฟ์โปรแกรมสู่ราเนาะซีฟชินิสุดๆจ๋าเนาะตลอดก้าวเนาะพอดีเฉยอ่ะดีวิดีโอดูเลยอ่ะเนาะจนMM Blog Blog Diary สู่ราเนาะไอ้เนี่ยนี่จนอยู่ท่าဖြစ်ပါတယ်ไอ้อ่ะไอ้တော့ဒီ MM Blog Diary ကိုလည်းဒီကနေ့ကျွန်တော် credit ပေးလိုက်ပါတယ်เนาะဒီသူရဲ့ဗီဒီယိုယူသုံးထားဖြစ်တဲ့အတွက်ပါနော်ကျွန်တော်တော့အဓိကဒီ anonymous ရဲ့ဗီဒီယိုတွေကိုကျွန်တော် channel မှာတင်ပေးနေတာဖြစ်တဲ့အတွက်ပါနော်သူရဲ့ဗီဒီယိုမြင်တဲ့အတွက်ကျွန်တော်ကလာပြီးတော့ယူပြီးတော့တင်လိုက်တာဖြစ်ပါတယ်နော်အဲ့ဒီအတွက်ခွင့်မတောင်းသလိုဖြစ်သွားရင်လည်း sorry ပါနော်ဒီကနေ့ပဲကျွန်တော် credit ပေးလိုက်ပါတယ်ချင်းဝတ်တိုင်မင်းတဲ့အော်မြဲပါလေ။ Okay ပြီးပါပြီကျေးဇူးတင်ပါတယ်။ကီးမြဲပါ။ကီးတဘာမြင်ပြီးတော့စုံမလို့ညှိလိုက်တာ။အာတော့ရက်တော့မယ်လို့ထင်နေတယ်ပါတယ်။ရက်လိုက်တာ။ Okay ဒါလေးကတော့ချက်စရာလေးပါနော်။နော်ဒီမက်ကတော့တကယ်ပဲနော်။လူကြားထဲမှာတော်တော်လေးဝင်ဆန့်ပြီးမှတော်တော်ပေါက်နေပါတော့ခုဆိုလဲဒီတော့ဒီရွှေနန်းတော်တို့စိတ်နန်းတော်တို့ရဲ့ဒီပိုင်းရှင်ရဲ့သမီးလေးပါတော့ဒါဆိုအားလုံးလည်းသိပါတယ်နော်ခုဆိုရင်တော်တော်လေးကိုနေရာရတာမြင်တွေ့ရတာပါတော့အားလုံးပဲတကယ်ဝမ်းသာဖို့ကောင်းပါတယ်နော်သူရဲ့အောင်မြင်မှုတွေကြည့်ပြီးတော့ဟုတ်ပြီကျွန်တော်တို့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲပါတော့အာဒီတော့ချစ်တဲ့ fan တွေပါတော့ဒီမှာလာကြည့်ရှုပေးတာလဲကျေးဇူးတင်တယ်အတော့ရဲ့ဗီဒီယိုတွေမဟုတ်ဘဲနဲ့တခြားဗီဒီယိုတွေတင်တဲ့ခါမှာလဲပါတော့ဝင်ရောက်ပြီးတော့ကြည့်ရှုအားပေးကြပါအောင်လို့ဒီကနေ့ကျွန်တော်တောင်းဆိုလိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ဗီဒီယိုမှာတွေ့အောင်နော် bye